Maono dgm20 ခမရလို့သုံးကြပြီဒီမိုက်နေထားနဲ့ဒီမိုက်ရဲ့ position ကဘယ်လိုနေမလဲဆိုတော့ခမရလို့လည်းကျွန်တော်လည်းတုတ်တက်ချက်လို့ရအောင်ကျွန်တော် review တွေချက်လောက်ကြည့်လိုက်အောင်DoePhaGyiမင်္ဂလာပါဗျာကျွန်တော်အခုဒီနေ့ကတော့မိတ်ဆွေတို့ကျွန်တော် Maono ရရှိထားတဲ့ dgm20 တွေကျွန်တော် review လုပ်ပြပါမယ်ဒီကောင်းကျွန်တော် review လုပ်ပေးရခြင်းအကြောင်းရင်းကတော့ကျွန်တော်တို့အခုလက်ရှိမှာ run နေတဲ့ creator အတွက်ကျွန်တော်လက်တွေ့ဆက်ဆံနေကျွန်တော်ဒီ microphone ရဲ့အနေထားဘယ်လိုနေလဲဆိုတော့ကျွန်တော်ချက်လောက်စမ်းပြပါမယ်အဲ့ဒါတကယ်ချင်းတော့အတူတူလိုက်ကြည့်လိုက်အောင် Okay microphone dgm20 လေးရတော့သူမှာခုရရှိတဲ့ color တော့ white color black color black color ဆိုတော့သုံးမျိုးသုံးစားရထားတယ်ဒီကောင် noise cancellation ပါဆိုတော့ကျွန်တော်တို့အထက်မှာပစ္စည်းတွေပါတယ်ဆိုချက်လောက်ဖောက်ကြည့်လိုက်အောင်ဦးရသေးတက်လေးပဲဖုန်းလေးနဲ့သေးတက်လေးလုပ်ပေးတာလားပဲမစိုးဘူးပဲဒီကောင်က Randy Color noise cancellation accurate 2တဲ့ scan the QR code of product knowledge usage video and more တဲ့ knowledge ဆိုဒီ QR code ဖတ်ပြီးတော့ knowledge ကြည့်လို့ရတယ်ရှင်းလေးပဲ USB ဘူးပါမယ် microphone တစ်ခုကောင်းတာဒီကောင်တက်ဆင်ပြီးသားသူ့ခွင်ထဲမှာသူထည့်ပေးပြီးသားဆိုတော့ဘာမှလုံးမရှုပ်တော့ AC7 လေးပဲဘာမှလုံးမရှုပ်တော့ဘူးလေးပင်နာလေးထောင်ထားလိုက်သူ့ခွင်လေးကဖော်ရင်းနဲ့မစိုးဘူးနော်ပစ္စည်းတက်ရဆဲရလဲတက်တာကောင်းကွက်လေးပဲပြောလို့မြန်စိုးကွက်လေးရတော့ပါရှိမယ်အခုလောလောဆယ်မတွေ့တာတော့စိုးကွက်နေနေရတော့ microphone လေးက frame နဲ့နည်းနည်းလေးပြော့သလိုပဲ frame ကတော့ပိုရလို့ကတော့ mark လက်နေဒီ frame တော့နည်းသတိထားကြရမယ်နော်ဒီဘူးတဲ့ပါ chest ဖောက်ကြည့်လိုက် USB manual bolt ကောင်းလေးတကောင်းပါဘာကောင်းလား wow ဒီကောင်းလေးကဟွာပဲဟာသူကဒီမှာဖြုတ်ပြီးတော့သူဒီမှာတက်ပြီးတော့ mic stand နဲ့သုံးဖို့အတွက်ပဲ mic stand နဲ့ဆိုတော့လေစင်ပြေတာပေါ့စာအုပ်ဖတ်တဲ့လူတွေရော Narrator ရောဒီမှာနော် mic stand တစ်ခါလဲဒီကောက်ခေါင်းဖြုတ်ပြီးတော့ဒီရက်ကိုဖြုတ်ဒီရက်နည်းနည်းကျက်တယ်ဟာဒီရက်ကနည်းနည်းကျက်ဒီကောက်ရက်လောက်မဖြုတ်ဒီမှာတော့ဓာတ်ရိုက်ထိုးသုံးလို့ရနော်ဒီကောက်ဒီမှာဓာတ်ရိုက်သုံးလို့ရတယ်တွေ့Okay ပြီးတော့ manual book တွေကစာလေးချက်ရှိုးကြည့်ကိုပါညာလေးပါအင်္ဂလိပ်လိုရေးပါဒီမှာနော် USB တဲ့ AC to Type C ရော USB C တဲ့ condenser microphone မျိုးစားဖြစ်တယ် connector တစ်ခုပါတယ် user manual book တစ်ခုပါတယ် RGB ဆိုတော့သိတဲ့အတိုင်း microphone မှာ light ပါတဲ့ဟာကိုပြောင်းရွှေ့လို့ရ noise cancellation ပါတယ် mute button ပါတယ်ပြီးတော့ microphone cashew USB socket 3.5 monitoring လုပ်ဖို့အတွက်ဟိုလေးပါနော်ထွေထူးတော့မရှိတော့တကယ်ကြီးစိတ်ဝင်စားဒီမှာဟိုဖတ်ပြမယ် mic type condenser type polar pattern တော့ cardio frequency response 50 Hz နဲ့ 20 kHz sampling rate 48 Hz နဲ့ 24 bit maximum gain ကကျတော့ -3 decimal နဲ့ +3 decimal SA ကကျတော့73 decibel rate power တော့သိတယ်မလား5 volt နဲ့1 ampere နော်ဒီကမှာ noise cancellation ပါဆိုတော့ဒါလေးကြည့်နေကြားတယ်ဒါလေးကောက်ထည့်လိုက်ကောက်ထည့်ပြီးတော့
မိုက်တန်အနေထားလေးကိုချက်လောက်ရှိုးဖို့အတွက်ချိန်ကြပြီလို့ထင်တာပဲအဲ့ဒါကိုကျွန်တော်မိုက်တန်လေးကိုချက်လောက်ရှိုးကြည့်လိုက်အောင်ကြိုးလေးထိုးပြီးတော့ဟယ်လိုโอเคတကယ်ချင်းလို့ဒီကောင်နေထားလေးချက်လောက်ရှိုးကြည့်လိုက်ဒီကောင်ခုကကျွန်တော်ခုသွင်းတဲ့အတန်ကတော့သူ့ noise cancellation မလုပ်ထားသေးဘူးဒီတိုင်းပုံမှန်အတန်လေးကျွန်တော်သွင်းပြထားခြင်းဖြစ်တယ်ပြောကြည့်မယ်နော်ဒီတိုင်းပဲဟယ်လိုအားလုံးပဲမင်္ဂလာပါဗျာကျွန်တော်တကယ်ချင်းတို့အားလုံး Maono dgm20 နဲ့မိတ်ဆက်ပေးခြင်းဖြစ်ပါတယ်အောက်ကောင်လေးတိုးကြည့်လို့တန်တိုးဟယ်လိုပြောပါဖြည်းကြောက်စင်ပြေနော်ဒီမှာနော်โอเคနော်ဒီကောင်ကပုံမှန်အတန် noise cancellation လေးအော်ဖို့အတွက်ဒီ cloud လေး button လေးကိုဖိထားတွေ့လားမီးပြလေးပြောင်းသွားnoise cancellation ဘယ်လောက်ထိရှိလဲဆိုတော့ချက်စမ်းကြည့်โอเคဘယ်လိုလဲအတန်းလေးဘယ်လိုကြားရလဲ RGB line လေးကိုပြောင်းလိုက်မယ်မျိုးပြောင်းလို့ရဒီမီးမကြိုက်တဲ့လူကြီးတွေတော့နည်းနည်းဒုက္ခပဲဒီကောင် off လုပ်မရဘူးလား RGB လေးဖြောက်ထားခြင်းတော့ခု noise cancellation ဟိုဖြစ်ပြီးတော့ပြီးတော့စမ်းပြလာခြင်းဖြစ်တော့အတန်လေးရတော့ခုစာတစ်ပိုက်လောက်ကြော်ညာလိုက်မယ်ဗျာကျွန်တော်တို့ဘယ်လိုနေလဲဆိုတော့အနေထားတစ်ခါသိပါအောင်လို့ဒီဇလန်လေးကကျွန်တော်ကြည့်တဲ့အဖြစ်ရှေ့ဇလန်မှာဘယ်လိုနေလဲဒီဇလန်လေးကဘယ်လိုနေလဲဆိုတော့ကျွန်တော်တို့စောက်ကြည့်လိုက်တဲ့ချိန်မှာโอเคဒါကတော့ကျွန်တော်တို့ပုံမှန်တိုင်းစမ်းပြတဲ့အတန်ပေါ့ဗျာဒီကောင်ကွန်ပျူတာမှာဆိုတော့ erase လုပ်လို့ပိုကောင်းတယ် PC နဲ့လည်းဆင်ပြေ PC နဲ့တော့စမ်းပြတော့ PC နဲ့တော့များအဆင်ပြေကြတယ်တအားလည်းရှေ့သွားမှာဆိုလို့ခု noise cancellation order တော့အတန်လေးကတကယ်ချင်းတို့နားထဲမှာဘယ်လိုနေလဲပေါ့ဒါရဲ့စမ်းကြည့်လို့ရအောင်ကိုကတော့အဆုံးပဲဂိမ်းကိုအဆုံးထိတင်တာဂိမ်းအဆုံးထိတင်ထားပြီးတော့မဆူတဲ့အတန်နဲ့ထွက်လာတဲ့အတန်ကျွန်တော်သဘောကျတယ်ဒါကတော့ဘိုးရကြိုက်တဲ့လူရှိလို့မိုးရနိုကြိုက်တဲ့လူရှိသူပြိတ္တနဲ့သူပဲဒါကျွန်တော်ကတော့အခုလက်ရှိစမ်းပြတာပေါ့အဲ့လိုမျိုးရှိပြီးတော့ခုဒီတိုင်းလေးပုံမှန်အတန်လေးပြန်ချက်လောက်နည်းခုနတိုးသွားပြန်ဖိထားတယ်အဲ့ original အတန်ဖြစ်သွားတချို့ကျ original အတန်ကြိုက်ကြလေ pocket စေပါပြောရခါမှာတချို့ကျလို့လည်း noise cancellation ဒါပေမဲ့သူကတခုကြိုက်တာအဲ့ original အတန် noise cancellation ဖြောက်လိုက်တဲ့အချိန်မှာအတန်ကြီးရှူရှာဆိုတော့ delay မလိုက်ဘူးဒီခုကျွန်တော်ပြောတဲ့အတိုင်းပဲတခုကသူ delay မလိုက်နေသူအတန်လေးကအဲ့လိုနေထားတော့သဘောကျတယ်အဲ့လိုမျိုးသူ budget နဲ့သူ series နဲ့တော့ဗျာဒီကောင်လေးကတော့ဘာပြောသုံးပြောတယ်မြန်မာငွေဈေးရတာဒီကောင်လေးကအရန်ဟိုအဖြစ်နေတာပါဈေးကြည့်တယ်လို့ခံစားရမှာပုံမှန်နေထားနေဆိုဒီကောင်တော့ဘာမှမရှိဘူးတကယ်တောင်းကနမ်းမရှိတယ်အဲ့ဒါကိုတကယ်ကြီးလို့ဟိုရနိုမိုက်လေးစမ်းပြလာတာနေထားဘယ်လိုရှိလဲဆိုတော့သုံးသက်ရင်လည်းတကယ်ကြီးတော့အားလုံးကျွန်တော်စင်ပြေကြပါစေလို့ကျွန်တော်ရသလောက်ဒီကုညီရင်းနဲ့ကျွန်တော်နှုတ်ဆက်လိုက်ပါအားလုံးပဲကျေးဇူးတင်ပါတယ် fighting